သာသနာတော်နှစ်2559ခုနှစ်ကောဇာတက်ရီ1389ခုနှစ်ဖြာလူလဆုပ်17ရက်နေ့ခရစ်နှစ် 2016 ဖေဖော်ဝါရီလ4ရက်ကျာသာပတိနေ့ည7နာရီခွဲအချိန်တွင်ရန်ကုန်တိုင်းဒေသကြီးတောင်ဥက္ကလာပံမြို့နယ်တဒါလန်4ရက်ွက်လုံးဆိုင်ရာဝါတွင်ဝါပအင်္ဂါဆွမ်းလုံးဓမ္မယုံမိသားစုအပေါင်းတို့၏သတ္ထမအကျင့်များအထူးတရားပွဲမှာဒီနေ့ဘုဒ္ဓဝါဒအခုသည်ဆိုတဲ့တရားလေးဟောကြားနာကြရအောင်ပါတရားလေးဘုဒ္ဓဝါဒသူဒီဆိုတဲ့တရားလေးပြောပြမယ်။ဒါကြောင့်တရားမဟောသေးဘူး၊တရားမနာသေးဘူး၊တရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တာရှင်တော်မြတ်ဘုရားကိုလက်အုပ်ချင်းဘုရားရှင်ကိုကြတော့ကြရအောင်။မြတ်စွာဘုရားကိုရှင်ကိုတယ်ဆိုတာတို့ကမြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုစိတ်ထဲမှာရောက်သွားအောင်စိတ်ထဲမှာတည်သွားအောင်ဒီလိုလုပ်တဲ့လုပ်ငန်းကိုဘုရားရှင်ကိုတယ်လို့ခေါ်တယ်နော်ဘုရားရှင်ကိုတယ်ဆိုတာကိုရတဲ့ဘုရားသာတယ်ဘုရားရှင်တိုင်ပြီးရွတ်ဆိုနေတာမျိုးထက်ဒီဘုရားကုံတော်တွေရဲ့အနေအိမ့်ပဲနဲ့တကွာလေးလေးနက်နက်သဘောပေါက်ပြီးတော့ဘုရားကုံတော်တွေစိတ်ထဲရောက်အောင်သူထည့်ရတယ်ဘုရားကုံတော်တခုခုစိတ်ထဲရောက်သွားပြီအဲ့ဒီစိတ်ကလေးအေးပြီးတော့ငြိမ်ပြီးတော့တလနေရပါလားဘုရားရှင်ခိုးလိုက်တယ်ဆိုရင်ကိုယ်စိတ်ထဲမှာကုသိုလ်တွေတတ္တတရားတွေတိုးပွားလာတယ်ငြိမ်ချမ်းမှုတွေအေးချမ်းမှုတွေရလာသူတို့ကောင်းတတ်တယ်တဲ့မြတ်စွာဘုရားစီကသူတို့ကောင်းတတ်တယ်မိမိထံကူးလာသလိုပဲတဲ့ဘုရားရှင်ခိုးတဲ့ထာနော်အဲ့တော့အာယုံတစ်ပါးစိတ်မသွားပဲအ내အိဗယ်နဲ့တကွမြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုလေးလေးနက်နက်အာယုံပြုရှင့်ကိုတတ်ဖို့လိုလားမလိုလားလိုတယ်တဲ့ရှိတယ်ဘုရားသာစက်ထားနဲ့ရထားတာတွေထိုင်ပြီးတော့ဟိုကြည့်ဒီကြည့်စိတ်ကလည်းမပါစိတ်ကလည်းဟိုရောက်ဒီရောက်အဲဒီလိုရှင့်ကိုနေအကျိုးများပါမလားအကျိုးရှိကောင်းရှိမဲ့မများဘူးလို့ဆိုလိုတာနော်ကုသိုလ်ရကောင်းတော့ရမှာပေါ့ဝစီကုသိုလ်တော့တော့ရနိုင်တာပေါ့လေသူတော်စိတ်ကဘူရောက်ဒီရောက်ဟိုကြည့်ဒီကြည့်ဒီလိုဆိုရင်ဘုရားမယူသေးရလဲကြာနော်ဆန်းကြောင့်မအာယုန်တစ်ပါးစိတ်မသွားပဲဘုရားရှင်ကိုယ်လည်းဆိုရင်လေးလေးနက်နက်လှုပ်ရတယ်လုံရောဒါကြောင့်အလုံးပဲဘုံတော်နဲ့ဂုံတော်ဟပ်ပြီးအောင်အလုံးအာယုန်ပြုတာကြမယ်ပစ္စည်းမံဖလာဒာနေနာမဟုံပစိတာပါရမီယသဝိတံသုမာပင်တိကေနာပိအသမံသမံဘောဤဝိဤမြာကနံချာ၍မယနိုင်ဤအတိုင်းမတိရလေအောင်ပစိတာပါရမီလေသင်ချေကိန်ကတသိန်ကထိန်သိန်ဆုံဆောင်ပါရမီတော်ပေါင်းတို့သည်ပစ္စည်းမံဖလာဒာနေနဖြစ်ဖြစ်ဖန်ကသန္တရာဝေခန္ဓာကိုယေဆုံဆောင်ချုပ်ပြီးသောအဖြင့်ယတဘဂဝါတော်အချင်းရွှေဘုံတော်သခင်ရှင်တော်မြတ်ဗျာ၏ဝိသရွှေမျက်နှာတော်လက်ရှိတော်နှင့်ပုံဟန်ထင်ပေါ်အသွင်ပြင်းတော်ကိုခေနာပေလူမင်းနာမင်းဇမာမင်းဝဲဘေသူတူတယောက်နှင့်ညာအသမံဘေဝေနိုင်ကမတိုင်းသာသည်ဖြစ်၍သမ္မာတဘုရောလုံးရွှေလုံးရွှေနှင့်သမျိုးရဲ့တိန်ကြီးနာရဏီမြတ်သားကိဝင်သွေးအရင်ခြေဆုံးဖြစ်ရလျောင်း
ตมะเป็นดีตะเตนิวงทนเตลาสัมปุเตปันโตสัมโพงโพสขันโซอัสวันกงพันเซไลจะเลโกยตะตะภะคะวะโตอะจินชวยบงโตทะคินชะโนญะเปียอะมีเมยาเตยาโหเตยานาโคสุตมะวะจะนุฑโฑติ ตาเรียนลีญะจิญโญโยติจินสิณีผิดล้วยนะโมนะมะมาเตยโหเตยานาเบียนกวาล้วยฉันทาสิจองสมุนตังเลอุกังญะลโยละสงโมกาสิงโคกะโรบาหิญัสวาเปีย ကျမ်းစာရပါလေလို့ဘုရားဝါဒဟူသည်တဲ့ဘုရားဝါဒဟူသည်ဆိုတဲ့စကားလုံးလေးဟာလူတိုင်းလည်းပဲနားလည်ဖို့ကောင်းတာမကောင်းပါဘုရားဒီတရားလေးဟောမယ်ဆိုတဲ့ရည်ရွယ်ချက်ကဆော့ဆော့မှမရှိပါဘူးတိုးတိုးလည်းပဲ အကြောင်းအရာအားဖြင့်လူတော်တော်များများနားလည်စီခြင်းနဲ့စံတာလေးလေးရှိတယ်တိတဲ့တယ်လို့လည်းထင်တော့ဒီအကြောင်းအရာလေးရွေးပြီးပြောပြဝမှာပဲလို့ဒီလိုလေးစိတ်ကူးရှိတယ်နော်အဲ့တော့ဘယ်လိုစိတ်ကူးရှိခဲ့တယ်လို့ဆိုတော့ဒီအကြောင်းအရာလေးပြောရမယ်ဆိုရင် စင်ကာပူမှာနေတဲ့အကြောင်းသားလေးတယောက်ကလေအကြောင်းပြုရဲဆိုပါတော့မိဘနှစ်ပါးလုံးကဗုဒ္ဓဘာသာဆက်စစ်တယ်တိုးတိုးလေးပဲကလေးကအဲ့ဒီမှာအင်ဂျင်နီယာတက်ကတူတက်ပြီးတော့သူတက်ကတူနာမည်တော့ဘုန်းကြီးမေးအဲ့တော့အဲ့ဒီတက်ကတူတက်ရင်တက်ရင်လေဗုဒ္ဓဘာသာကိုယုံကြည်မှုမရှိတော့ဘူးဗာဘာသာချားကိုကူးပြောင်းမယ်ဆိုပြီးတော့ဒီလိုဖြစ်တာ အဲ့လိုဖြစ်လာတဲ့အချိန်မှာမိဘနှစ်ပါးဗုဒ္ဓဘာသာတွေဖြစ်တဲ့အခါကျတော့အမတန်စိတ်ဆင်းရဲကြတာပေါ့လေစိတ်ဆင်းရဲတဲ့အခါကျတော့ဘုန်းကြီးစီဖုံးဆက်ပြီးတော့မှအရှင်ဘုရားပြောပေးပါအောင်ဒီလိုဒီလိုပဲဘယ်လိုမှတားလို့လည်းမရတော့ဘူးဘာသာခြားတစ်ခုတည်းသူဝင်တော့မှာပေါ့အဲ့တော့အေးတတ်နိုင်တယ်လို့တော့ပြောတာပေါ့ဒါလေးလွတ်လိုက်ပါ စွမ်းနိုင်တယ်လို့တော့လည်းပြောကြည့်ရတာပေါ့လေလို့နော်သူကလည်းပညာရှိသူတော်ကောင်းမဟုတ်တဲ့အခါကျတော့ကိုရှိတဲ့ဉာဏ်အားကိုရှိတဲ့စွမ်းအားနဲ့တတ်နိုင်တယ်လို့တော့ပြောပြမှာပေါ့ဒီမှာရဲ့လို့ကိုကသာသနာဝင်ကိုထမ်းနေတယ်သာသနာဝင်တန်းဆိုတော့ဒီလောက်ကလောက်ကိုလောက်ရမှာပေါ့လားအဲ့ဒါနဲ့ကဲအကြောင်းလို့လိုက်ပါဆို ကောင်းလေးအပါပြောလဲဆိုသူဒီတစ်ခေါက်ပဲဘုန်းကြီးတွေနဲ့တွေ့ပြီပဲနောက်တစ်ခါကျတွေ့တော့ပြဒါမှမဟုတ်သူမိဘကအင်မတန်တိုက်တွန်းတော့အားကြီးလို့ကြောင်းရောက်လာကြောက်လာတော့အချိန်မှာကိုပဲဥချလာနေပါလေသူမလွတ်တော့ဟိုဘက်ကိုရောက်သွားပေါ်အင်မတန်တေးချာနေပြီသူကနော်အင်မတန်တေးချာနေပြီဥချလာနေပါလေဒါမလွတ်တော့ဘေးမှလိုက်လာလေ အမေဖြစ်တယ်လို့တော့မလိုက်လာနိုင်စင်ကာပူမှာရောက်တယ်အတော်ဖြစ်တယ်လို့တာဥချလိုက်တယ်ဆိုတော့မဟုတ်ဘူးတဲ့ဒါဥချလို့မဖြစ်ဘူးတဲ့တစ်ဖက်ကိုခံယူထားပြီဆိုတော့ဥချလို့မဖြစ်တော့ဘူးလေဆိုတာဒီနေပါစေဒီမကြီးလို့တို့ကလည်းဒီလိုပဲပြောရမှာနော်နေပါစေသူကသူလွတ်လွတ်လပ်လပ်တည်းရှိပါစေဆိုတဲ့အခါမှာသူမေးတဲ့မေးခွန်းတွေများရှိပါတယ် အလုံးလေးလေးဒီနေ့ခေတ်ကလေးတွေဒါတွေနားမလဲလို့ဒီလိုတွေဖြစ်ကုန်တယ်ဖြစ်တတ်တယ်ပေါ့သူမေးတဲ့မေးခွန်းတွေအများကြီးတဲကမှာဘုန်းကြီးဒီနေ့ပြောပြခြင်းနဲ့မေးခွန်းလေးတွေနှစ်ခုသုံးခုလောက်ပေါ့လေသူပထမဆုံးမေးတဲ့မေးခွန်းပါလေသူဆိုအရှင်ဘုရားတဲ့အရှင်ဘုရားတို့ဗုဒ္ဓဘာသာမှာ
Sen Piyadu Buddha Vatama Sura Tu Buddha Vatama Oto Usure Tupo No? Amano Tu Buddha Vatama Vele Oto Vola Sen Piyadu Buddha Vatama Yungji Yen Piyadu Yungji Yen Buddha Vatama Chitta Vema Hoga Tua Pyo Yungji Yen Buddha Vatama Chitta Vema Hoga Yungji Vua Dikam Hoga Tudulung Paye No? Piao yone, piao yone, tangao yone, sura. Yoma vide, pahaju ship. Tule Buddha bada ve, tabe me, Buddha bada ne patela y nene, nene, lila, tade, mesire, canero, dali ramati, bona, dali ramati, bona. Piao yone, piao yone, tangao yone, yonji yone, tibido, palupina, gre. To me, ala. Pongya pyan me lai te Tapsha ye me khu bada chata khu go yongji me le su Yongji yong ne Pahalup be de le Be de te Tavira rwa yongji yin alam be de Alam ta wa yu dwa le pa Ipa kwa alam Yongji lu alam ta wa yu dwa le su yin da Kaumma le อารมณ์ตาเวมะอยู่ไหนนาอยู่ไหนล่ะสรว่ากูญาณเนี่ยชิ่นๆซึ้งซ้าพอรอโลดาพอเสียพระรูปบาตาก็กูแลกูกวยยาดีเลยบ้ามาตาเวมะอยู่เวเนี่ยกูลุกกูขันยาเลยสรบลุบาตาอีมาไม่ติดกูลุกกูขันยาเลยบาตาบ้ามาตาเวมะอยู่กูกวยเลยกาบาทูมาเลยพระรูปตะลุงไปนะตัว กังกังเยอโจเตียไดกูก้าวหน้าลุเยก้าวหน้าสายะเมไม่ก้าวหน้าลุเยไม่ก้าวหน้าขันยะเมสรว่าตูแลเวไถ่หยอดตีท่าได้ตัวโหชื่อบาเปลุอารมณ์ตาวยุเจชินနိုင်เนสรเดพยาမျိုးကိုပဲသူယုံကြည်တော့မေဟုတ်ပါပြီလို့ဒါတော့တို့ပါမမပြောလို့ပါဘူးတိုးတော်လည်းပဲ ယုံကြည်ဆိုတဲ့စကားလေးတခုံတို့ပြောခြင်းလေယုံရင်ကြည်ရယုံရင်ပါလေအဲ့ဒီစကားနှခုံရှိပါတယ်လို့ယုံနာနဲ့ကြည်ရမှာလို့ဘယ်မှာကြည်ရမှာလဲဆိုစိတ်မှာကြည်ရဘယ်မှာကြည်ရစိတ်မှာကြည်ရမှာပါဗျာယုံလိုက်တာနဲ့စိတ်မှာကြည်ရ ถ้าตะบี้ดุโดเลยยงนี่สึกกะจีเล่นนี่ดาเว้ยเปียอ่ะตุรุเว้ยบ่มาไม่ทูเนี่ยตัวติโลเจอตะบี้ดุโดเลยยงนี่ยงเนี่ยด้วยสึกกะจีเลยจีเล่นนี่ดาเว้ยโอเคโหลบาตาเตียมันตะเมยยงจีมุอ่ะนี่สัตติยาดาจีเว้ยเบบาตาอะเพ็ดๆยงจีมุสิโกโหลล่ะไม่โหลล่ะโหลได้โหลดาอะเพ็ดไม่เปียวบ่าวพุ่นนี่ตัวเรา ဘုရားဘာသာယူအဲ့ဘာသာယူအပြစ်တော့လိုက်မပြောဘူးပေါ့သူပြောတဲ့တည်းမှာကိုယ်ဘာသာရဲ့ခိုင်မာပုံလောက်ကလေးပဲပြောပြဟုတ်ပါပြီကွာလို့ဒီယုံကြည်ဆိုတဲ့စကားနှခွန်းကိုရှင်းပြစေယုံလိုက်တာနဲ့ကြည်သွားတဲ့အဆင့်တန်းကြည်ဆိုတဲ့စိတ်မှာကြည်တယ်နော်ဘယ်မှာကြည်လဲစိတ်မှာကြည်တယ်ပါဘုရားအဲ့ဒီကြည်တဲ့စိတ်ကအဆင့်တန်းရှိတယ် เลเวลสิจีได้สิทธิ์ป่ะหรอเปล่าจีได้เลยจีได้สิทธิ์ก็เปล่าไขมาได้เลยป่ะพุทธบาตาโกยงจีได้กามาที่จีได้อจีอาอจีอาဆိုတာစိတ်ရဲ့จีလင်မှုစွမ်းအားစိတ်ရဲ့တန့်ရှင်းမှုစွမ်းအားစိတ်ရဲ့ဖြူစင်မှုစွမ်းအားကိုတို့อ่ะจีတယ်လို့ခေါ်တယ် ဒီတိုင်းဝန်တာနေတာဝမ်းမြောက်နေတာကိုဆိုလိုတာမဟုတ်ဘူးလို့တို့ဟုတ်လားမှန်ပါဗျာဒီယရဏမြတ်သုံးပါးကိုယုံလိုက်တဲ့နဲ့ကြည်တဲ့ဘက်ကဘလောက်အားကောင်းလာတယ်ကြည်တယ်ဆိုတာစိတ်ကြည်ကြည်ရေရေလေးလို့ပေါ့ဖန်ခွက်တရားရေလေးကကြည်ရင်တန့်ရှင်းတဲ့ရေမှကြည်တယ်မဟုတ်လားမှန်ပါဗျာတင်းငိမ့်တဲ့ရေမှကြည်တယ်မဟုတ်လားတန့်ရှင်းတယ်တင်းငိမ့်တဲ့အေးမြတယ်ဆိုတဲ့ဓာတ်တွေပါလားမ
ตัฏฐาဆိုတဲ့ယုံကြည်မှုတွေမှာတန်ရှင်ပိသာစိတ်ကတန်ရှင်နေခြင်းလည်းနေအင်းများတွေတည်ငြိမ်နေဟုတ်လားတော့ဒီစိတ်ရဲ့အခြေအသွေးတွေကိုယရနာမြတ်သုံးပါးကိုဘုရားယရနာတရားယရနာတန်ခါယရနာကိုယုံကြည်တဲ့ပုဂ္ဂိုလ်ကဒီစိတ်ရဲ့အခြေအသွေးကိုအတိုင်းအစမရှိအောင်သူကအခြေအသွေးမြင့်တယ်လို့ရတယ်သူပြောလိုက်တယ် သူအဲ့မှာနည်းနည်းလေးငေးသွားတယ်နော်အဲ့တော့ဒီမင်းကြီးတယ်ဆိုတော့မင်းပြောတဲ့ယုံကြည်အားလုံးတူတယ်ဆိုတော့မတူပါဘူးလို့သူကယုံကြည်တယ်ဆိုဝမ်းသာယုံနဲ့ရက်နေတာမဟုတ်ဘူးဝမ်းသာယုံနဲ့ရက်နေတာမဟုတ်ဘူးကြီးတဲ့အကြည်တက်ကပါလေတော့ကြီးတဲ့အကြည်တက်ကအဆင့်အတန်တစ်ဖြည်းဖြည်းမြင့်တယ်လို့ရတယ်တို့ရဲ့အကြည်တက်ဟာ အခုတို့တရားဆိုတွေကိုဖယ်ရှားနိုင်တယ်ကိုယ်တို့တွေတိုးပွားအောင်လည်းလုပ်နိုင်တယ်သူပြောလိုက်တယ်အဲ့တော့အဲ့ဒီလိုဆိုရင်နဲ့အရှင်ဖျားတို့ဟာကတပည့်တော်တို့လည်းယုံကြည်ကြပဲရှင်ဖျားတို့လည်းပဲယုံကြည်ကြပဲယုံကြည်ပေမဲ့အရှင်ဖျားတို့ရဲ့ယုံကြည်မှုဟာဘာနဲ့သက်တည်ပြနိုင်တယ်လဲ တလောက်အဆင့်တန်းမြင်နေစိတ်ရဲ့အရေးသွေးတွေရှိတယ်ဆိုတာကိုဘလို့အဆင့်တန်းဘလို့အဆင့်တန်းမျိုးရှိတယ်ဆိုတာဘလို့သက်တည်ပြတယ်သူမေးတယ်နော်ဒါတွေကဘုန်းကြီးတို့ထုတ်လုပ်ပြီးတော့ဖြေတယ်ဆိုတော့ဘုရားရဲ့တရားတော်တွေတရားပဲဖြေရတာဆိုပေါ့လားအဲ့တော့သူကပြောတယ်တပည့်တော်တို့မှာတဲ့အရှင်ဖျားတို့ရဲ့ကြည်လင်မှုဆိုတာကအပြောနဲ့ စဉ်းစားပြီးတော့ဒီလိုတွေးခေါ်ပြီးတော့အတွေးခေါ်နေပဲလို့သူကဒီလိုပြောတယ်။နောက်အရှင်ပြားတို့မှာမမြင်ရတာတွေကိုယုံတာများတယ်။မမြင်ရတာတွေကိုယုံတာများတယ်။သူကဒီလိုပြောတာပေါ့။ဟုတ်ပြီ။မမြင်ရတာတွေကိုယုံကြည်တာများတယ်ဆိုတာဘာအောင်မင်းဆိုလို့လဲ။ငက်ပြီဆိုတာတပည့်တော်တို့မြင်ရတာမဟုတ်ဘူး။မြင်ရတာမဟုတ်ပဲတဲ့။ငရဲပြီဆိုတာလည်းတပည့်တော်တို့မမြင်ရဘူး။ ก็ไม่เห็นยะเบเนี่ยตะบี้รอโหก็ยုံเนียะดุลุผิดมะเลยล่ะเด้ผู้เลยเป็นอัญชัญพระรูปมามาเห็นยะดาริยะตึกเมียณีเด้ด้วยยုံจีบ่คึกเค้บาเด้ตึกๆเปล่าเลยอะล่ะมาเห็นยะดาริยะหอบพี่ตุบ่เห็นยะบุโลสุบิเมพะย้าอูรอเมบ่เห็นบุล่ะโหลตุ้ยเยพะย้าเป็นฉิ่งเป็นนครุเนี่ยเป็นเนียเป็นดีตะมามวยเด้สวยตึกกะอติจะสิเด้เห็นยะไข่มาดาบ่เนาะดาเห็นยะดาเป้เห็นว่าบ่เจ้าอ๋องซันสิแก่เด้สวยบ่สิรอบุเม็ดลุ้งเด้บ่
မမြင်ရပဲနဲ့ဘာမှမမြင်ပဲနဲ့ဘယ်နေရာမှာမှရှိမှမသိပဲနဲ့စံတော်ဝါဖြစ်ပေါ်လာတဲ့ဝါဒမျိုးဟုတ်ပါဘူးလို့သူပြောလိုက်တယ်လေအဲ့တော့ဟုတ်ပြီမင်းယုံကြည်နေတဲ့ယုံကြည်မှုဟာမြင်ရတာတွေကိုယုံတာလားမမြင်ရတာတွေကိုယုံတာလားဆိုသူသိမပြောတော့မမြင်ရပဲမန်းစပြီးတော့ယုံနေတာလားလို့တလူပြောလိုက်တယ် အဲ့ဒီအချိန်မှာတို့မှဖျားလည်းပဲမြင်ရတယ်တရားလည်းပဲမြင်နေရစေတန်ခါလည်းပဲမြင်နေရစေပဲလို့ဆိုတော့ဗုဒ္ဓဘာသာဖြစ်ရတာကမ္မကောင်းဘူးလားမှန်ပါဗျာအမတန်ကံကောင်းတယ်เนาะအမတန်ကံကောင်းတယ်အဲ့တော့ရှင်ဖျားတို့ကယန္တနာမြတ်သုံးပါးကူးကွယ်ရုံနဲ့နတ်ပြည်ရောက်တယ်ဟုတ်လား နတ်ပြည်ရောက်တယ်လဲပြောသေးတယ်ငရဲပြည်ရောက်တာလည်းရှိတာပဲလို့ပြောကြတယ်ပေါ့လေသူကနတ်ပြည်ရောက်တဲ့နဲ့ငရဲပြည်ရောက်တာတွေနဲ့လဲရှုပ်ထွေးနေတာပဲတဲ့ကောင်းကောင်းမရှင်းဘူးပေါ့လေယုံကြည်ပြီးတော့လဲယုံကြည်တယ်လို့လဲပြောသေးတယ်ငရဲလည်းရောက်သေးတယ်သူကဇတ်တော်တွေတော်တော်ဖတ်ထားဖို့ရတယ်တချို့တွေကကုသိုလ်ကောင်းမှုလုပ်ပြီးတော့ငရဲကြတာတွေရှိတယ်ပေါ့သူတို့လို့ပြောတယ်နော်သောပါပြောလဲဆိ
ကြည့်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 ခန်းခန်းနာနာကုသိုလ်တွေလောက်ပြီးယတနာသုံးပါးလဲဒီလောက်ကြည်ညိုနေတာဘာဖြစ်လို့ငရေကြလဲမြတ်စွာဘုရားရဲ့အမျိုးဒေဝတက်ကဘာဖြစ်လို့ငရေကြလဲသူကဒီလိုတွေပြောတာဟုတ်လားဒီလိုတွေပြောတာဒါသူတို့လဲယုံကြည်တဲ့ပုဂ္ဂိုလ်တွေပဲတဲ့ဒေဝတက်ကတော့ထားပါတော့တဲ့ဘုရားဟောပြောတယ်မန္လိကမိဖုရားဆိုယုံကြည်တာပဲ ไอ้เราพุ่งเนี่ยเปล่าไล่เตะโดมาแล้วไอ้เราตะบี้เราว่าไอ้หลุไม่ရှိဘူးတဲ့အားလုံးဟာအစဉ်ပြေတယ်စိတ်ထဲမှာခိုင်မာတယ်ကိုယ်တာဝန်ယူပေးတဲ့အတွက်စိတ်ချမ်းသာတယ်အော်အဲ့ဒီလိုတကယ်များတာဝန်ယူတယ်ဆိုရင်တော့အကောင်းဆုံးပေါ့တကယ်တာဝန်ယူပြီးတော့တကယ်ဖြည့်ရှင်းနိုင်တယ်ဆိုရင်တော့အကောင်းဆုံးပေါ့ โลกะมันไม่ผิดศีลไหนหลุปยัตนาฤญาณิตะบิกว่ากูผิดศีลเนี่ยอะไรရှိတယ်ပေါ့လားဘုရားမတာဝန်မယူနိုင်ဘူးเนาะကိုပြัตနာကိုရှင်းပဲဟုတ်တယ်မဟုတ်လားတသဘောညတခုတော့ပြောလိုက်တယ်ဒုဘာသာကယုံကြည်မှုတစ်ခုတည်းနဲ့တိစောက်တာတာမဟုတ်ဘူးယုံကြည်မှုတစ်ခုတည်းနဲ့တိစောက်တာတာမဟုတ်ဘူး ယုံကြည်မှုတစ်ခုတည်းနဲ့မင်းတို့ကယုံကြည်မှုတစ်ခုပြီးရင်ပြီးပြီအားလုံးပြီးတယ်ယုံကြည်လိုက်တာနဲ့အကုန်ပြီးတယ်တို့မှယုံကြည်ယုံများနဲ့မပြီးဘူးလို့ပြောပြတယ်နော်ယုံကြည်မှုတစ်ခုတည်းနဲ့တိစောက်တာသောဘာသာရမဟုတ်ဘူးတိစောက်ထားတဲ့ဘာသာမဟုတ်ဘူးပညာလို့ခေါ်တဲ့ အတိဉာဏ်ပညာနဲ့ရှင်ပြီးတော့မှဖြစ်ပေါ်လာတဲ့တတ္တတရားမျိုးလည်းဖြစ်ရသေးတယ်။ဟုတ်တယ်မလား။မျက်ကမ်းယုံကြည်မှုလို့ဆိုတဲ့ ဘုရားမျိုးတော့မဟုတ်ပါဘူးလို့တို့ရဲ့ယုံကြည်မှုကအတ္တမအဆင့်တည်းနဲ့အဲ့တော့အတိဉာဏ်ပညာပါသောယုံကြည်မှုဆိုတာထက်တို့ရဲ့ဗုဒ္ဓဘာသာမှာအကျင့်တရားပါသောယုံကြည်မှုတာဖြစ်တယ်။ဘာယုံကြည်မှုလဲအကျင့်တရားပါသောယုံကြည်မှုအကျင့်တရားဆိုတာမပါဘဲနဲ့ဗုဒ္ဓဘာသာဖြစ်ရက်တည်းလို့မရ ဇရဏအကျင့်ပါးကိုပါရတယ်ဗုဒ္ဓဘာသာဆိုတာမြတ်စွာဘုရားဟောတော်မူတဲ့အတိုင်းကျင့်သုံးခြင်းလိုက်နာခြင်းကျင့်သုံးခြင်းလိုက်နာခြင်းရှိသောပုဂ္ဂိုလ်များကိုဒါလည်းမဟုတ်ခေါ်တယ်ဗုဒ္ဓဘာသာလို့ခေါ်တယ်ဘုရားဟောတဲ့ကျင့်သုံးခြင်းလိုက်နာခြင်းမဟုတ်ဘူးတနည်းအားဖြင့်အကျင့်တရားမပါဘူးလို့ဆိုရင်ဗုဒ္ဓဘာသာအစစ်တော့မဟုတ်သေးဘူးလို့ဒီလိုပြောလို့ရလားဗျာ နော်သူပြောတဲ့မိကုန်းเนี่ยအများကြီးနားလဲဖို့လူတိုင်းလဲဒီဟာလေးတွေသိဖို့တော်တော်လေးကောင်းတို့ကအကျင့်တရားပါမှဗုဒ္ဓဘာသာဖြစ်တယ်သူတို့မတ်တက်မတတ်ရဘူးလို့ဆိုရင်မတတ်ဘူးဆိုတဲ့အကျင့်ကိုကျင့်အဲ့ဒီအကျင့်ကြောင့်စိတ်ကကြီးလာတာအရေးအသွေးတွေတိုးတက်လာတာတမထာတို့ဝိပဿနာတို့ဘုန်းကြီးတို့သူ့မပြောပြနော်အဲ့တော့တို့မှာဘယ်ဟာမဆိုကျင့်ရ ကျင့်နေဆိုတာတမင်ငွေထိုင်ပြီးကျင့်တာမျိုးထက်လိုက်နာရရင်ကျင့်သုံးရတယ်အဲ့ဒီအတိုင်းနေထိုင်လို့ကိုယ်ဆောင်ရွက်ရတယ်ဆိုတာလည်းပဲကျင့်နာပါပဲလို့သူတော်ဘာသက်မတတ်ဘူးမတတ်ဖြစ်အောင်ကိုယ့်ကိုယ်ကိုယ်ဆောင်ရှောက်တာလေသူတော်ဘာဥစ္စာမခိုးမခိုးဖြစ်အောင်ဆောင်ရှောက်တာဒါရီယာတို့မှာကျင့်သုံးနေတာပဲကျင့်သုံးနေတာပဲတို့ဗုဒ္ဓဘာသာမှာကျင့် 3ဆိုတဲ့စကားရှိတယ်။ကျင့်ပြီးရင်အသုံးပြုစရာဖြစ်လာတာပဲ။ကျင့်ပြီးရင်အသုံးပြုစရာဖြစ်လာတာပဲ။အရေးအသွေးရှိလာတာပဲ။သုံးစရာဖြစ်သူရောက်လာတာပဲပေါ့နော်။ကဲငါးပါးသီလကျင့်ထားတဲ့ပုဂ္ဂိုလ်ဟာအသုံးပြုလို့ရတယ်ဆိုတာသိလား။ဘယ်အတွက်အသုံးပြုလို့ရတယ်လဲ။ခုနပြောပြီးတာဖောင်ဒေးရှင်းကောင်းတဲ့အတွက်အထက်ကိုတက်ခွင့်ရတယ်။
ငါဘာတိလာကျင့်ပြီးရင်အထက်ကိုကြိုက်သလောက်တက်လို့ရလားမရဘူးလားရပါတယ်ဗျာညာယုံနေမကဟုတ်ဘယ်တရားနဲ့တွဲတွဲတွဲလိုက်တဲ့တရားမှန်သမ्या ကိုအရေးချင်းရှိသွားစီတယ်တတ္တိရှိတယ်တို့တရားတွေဟာကျင့်ပြီးရင်သုံးလို့ရတာကြီးပဲဟုတ်လားကျင့်ပြီးရင်သုံးလို့ရတာကြီးပဲ ကျင့်ပြီးရင်အရေးအသွေးတက်လာတာကြီးပဲကျင့်ပြီးရင်အရေးချင်းရှိလာတာကြီးပဲအကျင့်တရားနဲ့ဒီဆောင်မှာဗုဒ္ဓဘာသာဖြစ်တဲ့ထိုင်ဆုတောင်းနေုံနဲ့မရဘူးထိုင်ဆုတောင်းနေုံနဲ့ရပါမလားမရဘူးနောက်တစ်ခါသူမေးတယ်နော်ဟုတ်ပြီရှင်ဘုရားကကျင့်မှဆိုတော့ပင်ပင်မမှန်ကြီးကျင့်ပြီးတော့မှဘာမှမဖြစ်လာရင်ဘယ်လိုလုပ်လဲ ပင်ပင်မမှန်ကြီးကျင့်ပြီးတော့ဘာမှဖြစ်မလာရင်ဆိုတာမင်းပါဘူးဆိုလိုကလေးလို့ကျင့်တဲ့ပုဂ္ဂိုလ်ကကျင့်တဲ့လောက်တော့ရတာကြီးပဲညာရင်ညာသွေးပေါ်မှာမူတည်ပြီးတော့မှနည်းနည်းရတာလည်းများများရတာတော့ပွားမှာပေါ့မကျင့်တဲ့လူတည်းစားရင်တော့ကျင့်တဲ့လူကရကိုရမှာမဟုတ်လားမှန်ပါဗျာနော်ဘုရားအဲ့လိုပြောလိုက်တယ် အဲ့တော့အရှင်ဘုရားပြောတဲ့ဟာတွေကတချို့စကလုံးတွေရတယ်သူကတော့ပြောတာဒီလိုကျင့်လို့ရလာတဲ့အရေးအသွေးဆိုတာတပည့်တော်တို့ဘယ်လိုယုံကြည်ရမလဲအဲ့တော့ဘုန်းကြီးကပြောလိုက်တယ်ကဲကျင့်မှရမယ်တို့ဟာအကျင့်နဲ့တည်ဆောက်ထားတဲ့ဘာသာတရားဖြစ်တဲ့အတွက်စိတ်ကူးရင်ပြီးတော့ဆုံးဖြတ်ရမယ့်ဘာသာတရားမျိုးမဟုတ်ဘူးဟုတ်လား တွေးပြီးတော့စဉ်းစားပြီးတော့စိတ်ကူးပြီးတော့မှမှန်တယ်မားတယ်လို့ဒီလိုဆုံးဖြတ်ရတဲ့ဘာသာတရားမျိုးအဟုတ်ဘူးเนาะအဲ့တော့သူကတော့အဲ့ဒါတွေကိုတွေးတယ်စဉ်းစားတယ်စိတ်ကူးတယ်ဟုတ်တယ်လို့ဆုံးဖြတ်တယ်သူကသူတာသူတယောက်တည်းရဲ့ခံစားချက်နဲ့ကိုက်ညီမှန်တယ်လို့သူဆုံးဖြတ်တယ်ဒီလိုဖြစ်နေတာပေါ့အဲ့တော့မင်းရဲ့ ဆုံးဖြတ်တာဒီစိတ်ကူးတာဒီကြံစည်တာဒီတွေးတာတွေရှင်ပြားတဲ့တပည့်တော်စဉ်းစားတွေးတောတာဒီအားလုံးထဲမှာဒါယထာကူတာကြကြတပည့်တော်စဉ်းစားတဲ့အခါမှာရှင်ပြားတို့ကသိပြီးတော့သူတွေးတာတွေကမှန်တယ်ပေါ့သူပြောတာသူအတွေးနဲ့သူခံစားခြင်းနဲ့ကိုက်နေတဲ့အတွက်သူလက်ခံတယ်လို့သူလို့ဆိုလိုတယ်ဟုတ်ပြီလို့တို့ဟာ မြတ်စွာဘုရားရဲ့ဘာသာရပ်စွာတွေးပြီးတော့တည်ထောင်တာမဟုတ်ဘူးစဉ်းစားပြီးတော့တည်ထောင်တာမဟုတ်စိတ်ကူးပြီးတော့တည်ထောင်တာဟုတ်ဘူးမြတ်စွာဘုရားရဲ့ဘာသာဆိုအတွေးနဲ့တည်ထောင်တာလည်းမဟုတ်ဘူးစဉ်းစားပြီးတော့တည်ထောင်တာလည်းမဟုတ်ဘူးဟုတ်လားကြံစီပြီးတော့တည်ထောင်တာမဟုတ်ဘူးလို့အကျင့်တရားနဲ့တည်ထောင်တာဒါဘာနဲ့တည်ထောင်တာ စင်နာပြီးတွေးပြီးတော့မှတည်ထောင်ထားတယ်ဆိုရင်တယောက်တစ်ထွက်ပြန်မှန်ခြင်းမှာပေါ့เนาะအခုအနောက်နိုင်ငံတွေမှာ reserve လုပ်တယ်ယောဂတခုလူ၄000ကျော်တလို့ reserve လုပ်တယ်သုတေသနလုပ်တယ်ဘာယောဂအတွက်ဆိုရင်ဘယ်လိုလူဘလောက်ကိုစမ်းသပ်ပြီးပါပြီလူတထောင်ကိုစမ်းသပ်ပြီးပြီလူတသိန်းစမ်းသပ်ပြီးပါပြီဒါကြောင့်မို့တာမှန်ကန်ပါတယ်ဆိုပေမဲ့ အလုံးအတွက်မှန်ခြင်းမှမှန်တယ်အချိန်တိုင်းမှန်ခြင်းမှမှန်မယ်လို့သူပြောလိုက်တယ်တခဏလေးတွေးပြီးတော့မှန်တဲ့အမှန်မျိုးလူတစုအတွက်ပဲတွေးပြီးတော့မှန်တဲ့အမှန်မျိုးခံစားမှုတစ်ခုနဲ့ကိုက်ညီတဲ့အချိန်မှမှန်ကန်တဲ့အမှန်မျိုးမဟုတ်ဘူးလို့တို့ရဲ့အကျင့်တရားနဲ့တည်ဆောက်ထားတဲ့ဘာသာရရဲ့မှန်တရားဆိုတာနော်သူကအကျင့်တရားနဲ့တည်ဆောက်တယ်ဆိုတာ ဒီဟာကျင့်နေရင်ပင်ပင်မမှန်ကျင့်နေတာအရှင်ဘုရားကနိဗ္ဗာန်လို့ပြောတယ်နိဗ္ဗာန်ပဲနေမမသိဘူးတဲ့သူကသူပြောတယ်ဘယ်သူမှလည်းမမြင်ဘူးမတွေ့ဘူးကိုပေါ့လေနိဗ္ဗာန်မတွေ့ဘူးမမြင်ဘူးပဲနဲ့နိဗ္ဗာန်ကိုလိုချင်နေကြတယ်တဲ့သူတို့ပြောတာနော်အဲ့တော့ဘုန်းကြီးကပြောလိုက်တယ်ကဲမင်းပြောတဲ့ဟာက အကျင့်တရားပေါ်မှာမတိဆောက်တဲ့အခါကျတော့စိတ်ကူးတွေကအမျိုးမျိုးစိတ်ကူးမနေဘူးလားဟုတ်တယ်မှန်တယ်မဟုတ်ဘူးဟုတ်တယ်ဖြစ်တဲ့နဲ့မဖြစ်ဘူးကျင့်တော့မကျင့်ဘူးဒီလိုပဲထိုင်စိတ်ကူးနေတဲ့အခါကိုယ်အတွင်းနဲ့ကိုက်ရင်ဟုတ်တယ်ဖြစ်သွားမှာပေါ့အနောက်နိုင်ငံတွေမှာလက်တွေ့စမ်းသပ်တာတောင်မှပဲ
အမြဲမှန်ကန်နေဆိုတာမရှိနိုင်ဘူးတော့ကြတဲ့ပြောင်းသွားပြန်ပြီအမကော်ဖီကော်ဖီဆိုလို့ရှိရင်အတော့ရင်ကောင်းတယ်တော့ကြတဲ့မကောင်းဘူးဖြစ်လိုက်အတော့ကြတဲ့စမ်းသပ်တယ်လို့ဘယ်လိုကောင်းတယ်တော့နောက်တော့ဘယ်မကောင်းများဘူးဖြစ်လိုက်တယ်တို့တော့ရီဆက်တော့လောက်တာပဲသူတည်တဲ့နာလောက်တာပဲလုတ်ပြီမဲ့လူတွေအများကြီးနစ်တယ်အများကြီးလုတ်ပြီမဲ့လို့ဒီလို တွေးခေါ်ပြီးတော့ဒီလိုလက်တွေ့လောက်တာတောင်မှပဲခိုင်မာမှုရှိရဲ့မရှိဘူးတော့မြတ်ဗုဒ္ဓရဲ့သာသနာမှာမြတ်စွာဘုရားကအချင်းတရားနဲ့လမ်းကြောင်းအမှန်ကိုတိဆောက်ထားတဲ့အခါမှာဒီတရားတွေဟာဘယ်လိုမျိုးပုဂ္ဂိုလ်မျိုးဆိုအကုန်လုံးပုဂ္ဂိုလ်တိုင်းအတွက်မှန်ကန်တယ်ပုဂ္ဂိုလ်တိုင်းအတွက်မှန်ကန်တယ် ဘယ်လိုပုဂ္ဂိုလ်မျိုးမဆိုမှန်တယ်နတ်လည်းပဲမြန်နတ်တွေဂျမားတွေအကုန်လုံးဘယ်နဲ့ဘယ်ဂျမားဘယ်ပုဂ္ဂိုလ်အမေရိကန်ပုဂ္ဂိုလ်လားဗမာပြည်ပုဂ္ဂိုလ်လားဘယ်ပုဂ္ဂိုလ်တွေအတွက်လဲအလုံးအကုန်လုံးမမှန်ဘူးလားမှန်ပါတယ်ဗျာမှန်တယ်မြတ်စွာဘုရားရဲ့တရားတော်တွေကဘယ်ပုဂ္ဂိုလ်မဆိုဘယ်ပုဂ္ဂိုလ်မဆိုအစမ်းတက်ခံနိုင်တယ်နော်အဲ့တော့ဟိုတုန်းကဘုရားလက်ထ
အဲ့ဒီပဲကျင့်တယ်အမှန်တရားအတွက်တို့ကျင့်နေတာဟုတ်လားအမှန်တရားကကျင့်ပြီးပေါ်ထုတ်ထားတဲ့အမှန်တရားမို့တို့ကယုံတာဟုတ်လားကျင့်ပြီးပေါ်ထုတ်ထားတဲ့အမှန်တရားဘယ်လောက်ခိုင်မာတယ်လဲဆိုရင်သူပြောဘယ်လောက်ခိုင်မာတယ်လို့ဆိုရင်ကိုကကျင့်ပြီးတော့တိထားတဲ့အမှန်တရားဟာ လူတိုင်းအတွက်လည်းပဲမှန်တယ်အချိန်တိုင်းအတွက်လည်းပဲမှန်တယ်နေရာတိုင်းအတွက်လည်းပဲမှန်တယ်ဘုရားလက်ထက်တော်မှာပြီးအခုခေတ်ကျတော့မားတယ်ဆိုတာမရှိဘူးเนาะဘုရားကလည်းမှန်တယ်အခုလည်းဘယ်လိုပဲစမ်းသပ်စမ်းသပ်ဘယ်လိုပဲစစ်ဆေးစစ်ဆေးမှလည်းမမှန်ပါဘူးမှန်ပါတယ်လို့အဲ့တော့မင်းကဘာမှမကျင့်ပဲနဲ့ဒီလိုစိတ်ကူးပြီးတော့ကြံစီပြီးတော့တွေးပြီးတော့မှဗုဒ္ဓဘာသာကိုမခိုင်မာဘူးလို့
ဒီလိုလောက်ကိုမြင်ကျင့်ကြည့်ပါလာကျင့်ပါလာကျင့်တပည့်တော်ကအရှင်ဘုရားကဖိတ်တန်ရှိတော့လာကျင့်ပါလို့ခေါ်ရခါမှာတပည့်တော်အဲ့ဒါကိုမကြိုက်ဆုံးပဲတပည့်တော်ပြောပါဖြစ်လို့မကြိုက်တရားအားထုတ်ဖို့အရှင်ဘုရားတို့လိုလို့လားတရားအားထုတ်ဖို့မလိုပါဘူးတဲ့မလိုတဲ့အလုပ်ကိုအချိန်ဖြုန်းပြီးလုပ်နေတယ်လို့သူခံစားရတယ်ပေါ့လေ အမေတရားအားထုတ်တယ်ဆိုတာလိုအပ်လို့လုပ်တာပေါ့ကွာလို့တရားအားထုတ်တာဘာဖြစ်ဘာလို့ဖို့အားထုတ်တာလဲဗျာသူမေးတယ်တပည့်တော်သိအဲ့အဲ့ဒါငါမင်းပြန်မေးမယ်တရားအားထုတ်တယ်ဆိုတာဘာလို့ဖို့အားထုတ်နေတယ်လို့မင်းထင်တော့ပြန်မေးလိုက်တယ်နော်တရားအားထုတ်တယ်ဆိုတာဘာတွေလုပ်ဖို့အားထုတ်နေကြတာလဲလို့မင်းထင်တယ်လေ သူပြောတယ်တပည့်တော်သိပြီးသားပါတဲ့ဘုရားဘာသာရဲ့နိဗ္ဗာန်လို့ခြင်းလို့အားထုတ်ကြတာလေနိဗ္ဗာန်ကဘယ်နှနေမှမသိပဲတဲ့ဟုတ်ပြီတန်ထားလိုက်တော့ကဲနိဗ္ဗာန်ဘယ်နှနေမှမသိလို့နိဗ္ဗာန်ကိုဘေးဖယ်တာဘာဖြစ်လို့အားထုတ်တာလဲလို့မင်းထင်လဲလို့ဆိုသူမဖြစ်တတ်ဘူးเนาะမဖြစ်တတ်တဘုံကြီးကပြောပြအေးလို့တရားအားထုတ်တယ်ဆိုတာအနည်းဆုံး ปูหลองมุกินပြီးတော့စိတ်ငြိမ်းချမ်းခြင်းလို့အားထုတ်ကြတာပဲအနည်းဆုံးတော့ปูหลองมุกินပြီးစိတ်ငြိမ်းချမ်းခြင်းကြတာမဟုတ်လားလူသားဆိုတာကအပူနဲ့မကင်းကြဘူးလေအပူနဲ့မကင်းကြတဲ့အခါကျတော့ปูหลองมุกินပြီးတော့စိတ်ငြိမ်းချမ်းခြင်းတော့အားထုတ်ကြတာပေါ့ကွာလို့နိဗ္ဗာန်ဆိုတာမသိအောင်တော့လို့အားလုံးကစိတ်ရဲ့အေးချမ်းမှုရတာပေါ့ဒါကြောင့်လားအားထုတ်ကြတာ တတိယအဖြစ်ကုသိုလ်ဝိပဿနာကုသိုလ်ဖြစ်ခြင်းလို့လားအားထုတ်ကြတာအစင်းမြင့်ကြီးပြောလို့မရဘူးလေသူတို့နော်ဝိပဿနာနဲ့ဆိုင်တဲ့ယုံနံနဲ့ဆိုင်တဲ့စကားတွေနဲ့ရှင်းပြလို့မရဘူးသူ့မှာပါအကျင့်တရားမှမရှိဘူးစာတွေဖတ်ထားတဲ့အတိလောက်ပဲရှိတာအဲ့တော့ဘုန်းကြီးတို့ကလည်းသူနဲ့တန်တဲ့စကားလုံးနဲ့ပဲရှင်းပြတယ်အဲ့ဒီမှာသူကမှပြောဆိုအဲ့ဒါကမားနေတာရှင်ဘုရားတို့စိတ်ငြိမ်းချမ်း
စိတ်ငြိမ်းချမ်းဖို့အဲ့လောက်ကြီးအချိန်ဖြုန်းကြရမလို့တဲ့ဘဝတုဒ္ဒလည်းရတာပေါ့ငြိမ်ငြိမ်သွားပြီးတော့ရိတ်တာမှာသွားထိုင်နေတာဘဝတုဒ္ဒမမရဘူးတဲ့တကယ်လို့စိတ်ငြိမ်းချမ်းခြင်းနဲ့စိတ်ပူလောင်နေတဲ့သောကရဖြစ်နေတဲ့ဆိုခရီးထွက်လိုက်ကဘာပတ်လိုက်နော်ပင်လယ်ကမ်းကြီးသွားလိုက်ရင်စိတ်ကအေးသွားငြိမ်သွားပျော်သွားတာပဲပျော်သွားတာသူပြောတယ် ဘာဖြစ်လို့တဲ့တမင်တပန်းကြီးစိတ်ငြိမ်ကြအောင်လုပ်နေပါလေ။အော်မင်းကအဲ့ဒီလိုအပျော်ခရီးထွက်တယ်ဆိုရင်ငြိမ်းချမ်းတာမဟုတ်ဘူး။ပူလောင်မှုကိုအပျော်နဲ့ခဏဖုံးထားတာ။တကယ်အေးချမ်းမှုရနိုင်ပါမလား။ရနိုင်ပါဗျာ။မင်းအဲ့ဒီလိုအပင်ပန်းခံစရာမလိုဘဲနဲ့ပင်လယ်ကမ်းစပ်သွားခရီးထွက်မယ်ပျော်စရာနေနဲ့ ပူလောင်မှုကိုတခဏတောင်ဖုံးနေဆိုရာကောင်းရနိုင်ပေမဲ့လို့မင်းမူလနေရာပြန်ရောက်လာတဲ့အချိန်ကျတော့ငြိမ်းချမ်းပါမလားလို့သူမေးလိုက်တယ်။သူအဲ့ဒီအချိန်မှာမဖြေနိုင်ဘူးနော်။အဲ့တော့ငြိမ်းချမ်းမှုဆိုတာတို့အချက်တရားကရတဲ့ငြိမ်းချမ်းမှုဆိုတာခိုင်ပါတယ်လို့အချိန်မရွေးနဲ့သုံးလို့ရတယ်။ဟုတ်လား။နောက်တစ်ခုသူပြောလိုက်တယ် ဒုဗုဒ္ဓဘာသာတွေဟာလောကဒဏ်ကိုခံနိုင်ရရှိတဲ့များတယ်အကျင့်တရားရှိတဲ့ပုဂ္ဂိုလ်ပြောတာနော်အကျင့်တရားမရှိတဲ့ပုဂ္ဂိုလ်ကလောကဒဏ်ကိုခံနိုင်ဖို့မလွယ်ဘူးတရားကျင့်နေဆိုတာသူကအတုံးမတည့်ဘူးချိန်ဖြုံးနေလို့ဒီလိုထင်တယ်အဲ့တော့တရားကျင့်နေဆိုမင်းကနိဗ္ဗာန်ရဖို့ကျင့်နေလို့ဒီလောက်ကလေးမြင်တာကိုဟုတ်လား တရားကျင့်သုံးတဲ့အတွက်စိတ်ကတည်ငြိမ်မှုရလာတယ်အေးချမ်းမှုရလာတယ်ဆိုတဲ့အခါမှာလောကထဲမှာကျင့်နေရတဲ့ပြဿနာတွေအခက်အခဲတွေမကြည်နေမှုတွေကိုခေါင်းအေးအေးစိတ်အေးအေးဉာဏ်နဲ့ဖြေရှင်းခွင့်ရတယ်ခံစားမှုမပါပဲဉာဏ်နဲ့ဖြေရှင်းခွင့်ရတဲ့အတွက်ပြဿနာတွေကိုဖြေရှင်းတဲ့အခါမှာပို့ပြီးတော့မှန်ကန်တယ်ဟလားပို့ပြီးတော့မှ အကုသိုလ်နည်းတယ်ပို့ပြီးတော့မှအပြစ်နာစာနည်းတဲ့ဆုံးဖြတ်ချက်မျိုးကိုဆုံးဖြတ်နိုင်တဲ့အတွက်သူ့ဘက်ကိုကိုယ့်ဘက်ကိုတော်ရုံအကျိုးမရုပ်တော့ဘူးဘောလို့လူမှုဆက်ဆံရေးနယ်ပယ်မှာလည်းပဲသူကတရားကျင့်တဲ့ပုဂ္ဂိုလ်ရာအသုံးပြုလို့ရတယ်ဟုတ်လားတရားကျင့်တာတဲ့ပုဂ္ဂိုလ်ရာစိတ်ထင်းကရိယာလေးရှိတယ်ပါလေးရှိတယ် စိတ်ထင်းကရိယာလေးရှိတယ်ဆိုစကားပြောတော့မယ်စိတ်ဆိုးပြီးသူ့ကိုဆဲခြင်းနဲ့ဆူခြင်းနဲ့နော်သူ့ကိုချိုးချိုးနေနေပြောခြင်းနဲ့ဆိုစိတ်ကထိန်းသွားတဲ့အတွက်ဒီအဆင့်ကိုရောက်သေးတာမရောက်တော့ဘူးဆိုတဲ့အတွက်လူမှုဆက်ဆံရေးနယ်ပယ်မှာလည်းပဲဒီတရားအားထုတ်ထားတဲ့ပုဂ္ဂိုလ်ဟာပို့ပြီးတော့မှပြေလည်ပြီးအချိုးကျနိုင်ပါတယ်အဲ့တော့ဘဝထဲမှာသုံးရတဲ့တရားတွေကြီးပဲ သူပြောပြလိုက်တယ်သူကနိဗ္ဗာန်ရဖို့ကြီးတစ်ခုတည်းမဟုတ်ဘူးမြတ်စွာဘုရားရဲ့တရားဆိုတာဘာလို့အားထုတ်ရလဲလို့ဆိုတော့နိဗ္ဗာန်ဆိုတာဘဝလွတ်မြောက်ဖို့နိဗ္ဗာန်ဆိုတာဘဝလွတ်မြောက်ဖို့ဗျာလုံးလုံးစေဘဝနေနည်းအနေနဲ့သူကရရှိတယ်ဘဝကိုဘယ်လိုပုံစံနဲ့နေထိုင်ရမလဲဘယ်လိုစိတ်နဲ့စိတ်ထားနေနေထိုင်ရမလဲဆိုရဲ့ အသိပညာကိုတရားအားထုတ်တာလေလို့ပို့ပြီးတော့ရတယ်ဟုတ်လားလောကရန်လေးဘယ်လိုပဲကြုံရကြုံရအကောင်းလောကရန်ပဲဖြစ်ဖြစ်အဆိုးလောကရန်ပဲဖြစ်ဖြစ်ခန္ဓာရင်းရှိတယ်လောကရန်ကြီးရင်တရားအောက်ရောက်သွားတာပဲတရားကောင်းတဲ့ပုဂ္ဂိုလ်တွေဆိုရင်ကြိုက်တဲ့လောကရန်ကလောကရန်ဆိုတာကုံဆုံးပွဲမှာမရှိနော်လောကရန်ဆိုတာတည်ဆုံးတဲ့အချိန်တည်းကိုတစ်ခုပြီးတစ်ခုကြုံနေမှာမဟုတ်လား ဘလိုပဲကြုံကြုံရိမ့်ရိမ့်သွားခြင်းတုံ့လုံသွားခြင်းမရှိဘူးလို့ဒီကတရားအားထုတ်တဲ့စွမ်းအားဟာပြောမယ်ဆိုရင်မကုံဆုံးနိုင်ပါဘူးလို့မစ္စည်းပွားရေးလောက်မလားပညာရေးလောက်မလားတရားအားထုတ်ထားတဲ့ကလေးတယောက်ကစကြက်တဲ့ကံမှာအားမထုတ်ထားတဲ့ကလေးတယောက်ကပို့ပြီးတော့ရတတ်တယ်ပို့ပြီးတော့လည်းမမေ့ဘူးဟုတ်လား ပင်မမမနဲ့ချက်စရာမလိုဘူးတရားအရှိန်ပါတဲ့အတွက်စိတ်ကတည်ငြိမ်မှုရှိတယ်စိတ်တည်ငြိမ်တဲ့အခါမှာပညာရေးမှာအများကြီးအထောက်အပံ့ဖြစ်တယ်ထပ်ခါတလဲလဲပြန်ချက်စရာမလိုဘူးပေါ့တမာတိအားကောင်းတဲ့စိတ်ကလေးကတည်ငြိမ်နေဆိုရင်စတဲ့ဘုက္ကိုဖတ်ရင်ဖတ်တော့
ကိုယ်အုံနောက်တဲ့အကုန်ရောက်တာပဲเนาะအဲ့တော့စိတ်ကတည်ငြိမ်မှုမရှိဘူးဆိုတော့ဒီစားကိုတနည်းလုံးချက်ရချင်မှရတော့ပေါ့စိတ်တည်ငြိမ်တဲ့ပုဂ္ဂိုလ်တမာတိရှိတဲ့ပုဂ္ဂိုလ်တရားကျင့်သုံးတာတဲ့ပုဂ္ဂိုလ်ဆိုတော့တမာတိရှိတာပဲလေအပြညာကြီးမှလည်းထောက်ပံ့ဖြစ်တယ်စိတ်ပွားရေးမှလည်းထောက်ပံ့ဖြစ်တယ်စိတ်တည်ငြိမ်ပြီးတော့မှတမာတိရှိတဲ့ပုဂ္ဂိုလ်က သူရဲ့စိတ်ပွားရေးလုပ်ငန်းကိုဆုံးဖြတ်ချက်ချတဲ့အခါမှာမမှန်ကန်ကန်ဆုံးဖြတ်ချက်မချနိုင်ဘူးလားချနိုင်တဲ့အတွက်တရားအားထုတ်တယ်ဆိုတာမင်းပြောသလိုယုတ်တည်နေတဲ့နိဗ္ဗာန်ကြီးဆိုတဲ့ဘဝလွတ်မြောက်တဲ့ဘက်ကိုမသွားအောင်တော့ဘဝနေနည်းစနစ်မှာတော့အကောင်းဆုံးရထားတဲ့ပုဂ္ဂိုလ်တွေပဲလို့သူရှင်းပြတယ်เนาะဘဝကိုဘယ်လိုနေထိုင်မလဲ ဘလို့စကလုံးတွေဘလို့စကားပြောမလဲဘလို့စိတ်နေစိတ်ထမ်းမျိုးနဲ့ဆုံးဖြတ်မလဲဘလို့လောက်ကဲဆောင်ရွက်မလဲဆိုတဲ့အကောင်းဆုံးနိစနစ်အဖြစ်အကင်းဆုံးနိစနစ်ကိုရတယ်လို့တရားအားထုတ်တယ်ဆိုတာနိဗ္ဗာန်ရဖို့ကြီးတစ်ခုတည်းမဟုတ်ပါဘူးလို့ဘဝနေနည်းပညာရတာဘာပညာရလဲဘဝနေနည်းပညာရတာဆိုတဲ့အတွက်ကြောင့်မလို့ သူကတရားအားထုတ်တယ်ဆိုတာအလကားလုပ်နေတာမဟုတ်ပါဘူးသူပြောပြတယ်ဟုတ်လားသူတော့အများကြီးအစ်အမြင့်နေပြောလို့မရပါဘူးမယ်ဘုန်းကြီးတို့ကသူနားနေတဲ့အတိုင်းတားလေးတွေနဲ့ပြောတဲ့စကားလုံးလေးတွေလည်းပဲအခုခေတ်လူငယ်တွေနားလဲဖို့ကောင်းလားမကောင်းဘူးလားကောင်းပါတယ်ဒါစိတ်ဝင်စားဖို့ကောင်းတယ်သူမေးသွားတာ၄နိုင်လောက်ကြာတယ်နော်၄နိုင်လောက်ကြာ တဏီကုံဘေးတဏီကုံဖြေရတာပေါ့လေအဲ့တော့သူမေးတဲ့မေးခွန်းတွေထဲမှာတည်တည်သိထိုက်တယ်လို့ထင်တဲ့မေးခွန်းလေးတွေကိုဘုန်းကြီးကပြောပြတာနော်နောက်တစ်ခုသူမေးတဲ့ထဲမှာအခုခေတ်တဲ့ဗုဒ္ဓဘာသာတွေဟာမကောင်းမှုဒုစရိုက်ပေါင်းစုံလုပ်နေတာပဲကျန်တဲ့ ဘာသာတွေကတော့ဗုဒ္ဓဘာသာတွေလောက်မလုတ်ဘူးတဲ့သူကတလူပြောတယ်ဟုတ်လားအဲ့တော့ဗုဒ္ဓရဲ့အဆုံးအမတက်ရောက်မှုအားနေတယ်လို့သူထင်နေပေါ့နော်လူတွေပေါ်မှာတက်ရောက်မှုအားနေတာဟာဘာဖြစ်လို့လဲတဲ့သူကကမ္ဘာမှာဗုဒ္ဓဘာသာအားနေဆုံးဖြစ်နေပါလေလူကြီးအနေဆုံးဖြစ်နေတယ်တကယ်လို့သာကောင်းရင်တော့ပို့ပြီးတော့မှ ကြိုက်ညာမှာပေါ့ဒါတော့ခေါင်းကြီးကသူ့ဖြေမယ်ဆိုရင်ဖြေရှင်းစရာကျန်ကိုကျန်ကားနဲ့အများကြီးရှောက်ဖြေနေရင်တိတ်မလွယ်ဘူးလေသူလည်းနားလဲမှာပေါ့နော်ဒါပေမဲ့တခုတော့ပြောလိုက်တယ်လောကကြီးထဲမှာလို့ကောင်းတာကြိုက်တာနဲ့မကောင်းတာကြိုက်တာပြန်များတော့ကောင်းတာကြိုက်တာသူ့ဒါပဲမေးတယ်မင်းကတခုမေးမယ်မင်းစိတ်ထဲမှာ ကောင်းတာလုပ်တဲ့လုပ်ဖို့နဲ့မကောင်းတာလုပ်ဖို့မင်းစိတ်ကိုမင်းလေးအတိုက်တွန်းရတယ်။ဥပမာကွာလို့ဘုရားသွားမယ်။နော်ကုသိုလ်ကောင်းမှုလုပ်မယ်။ဟုတ်လား။အဲ့ဒီကုသိုလ်ကောင်းမှုလုပ်ဖို့စိတ်ကိုမင်းဘလောက်တွန်းအားပေးရလဲ။ဒါမှမဟုတ်မင်းမကောင်းမှုကိုလုပ်ဖို့စိတ်ကိုဘလောက်တွန်းအားပေးရလဲ။သူ့ကိုပဲပြန်မေးတယ်။အဲ့တော့မကောင်းတာလုပ်ဖို့တတိယပို့ထက်တန်တယ် ဘာမှတွန်းအားပေးစရာမလိုဘူးအလိုလိုတွန်းအားအပြစ်အမြဲတမ်းစိတ်ပါလက်ပါလောက်ကြတာကိုမကောင်းမှုလုပ်မယ်ဆိုရင်တို့ပါဟုတ်လားမကောင်းမှုလုပ်ရင်အမြဲတမ်းစိတ်ပါလက်ပါရှိတယ်ဆိုရင်ဘာသာခွဲလျာမလိုဘူးလူလားမန်တဲ့ပုဂ္ဂိုလ်အကုန်လုံးဒီတိုင်းကြီးပြီးကြီးပဲဟာလားဒီတိုင်းပဲအကုန်လုံးကမကောင်းမှုလုပ်ရင်စိတ်ပါကြတာကြီးပဲဟုတ်လားသူများမကောင်းကြောင်းပြောမယ်ဆိုရင်စိတ်ပါလက်ပါပြောတယ်
ကောင်းမှုအလုံးစိတ်ပါလက်ပါလုပ်ကြတာကြည့်ပဲစိတ်မပါတဲ့လူရှိဘူးဘယ်လိုမှလက်တိုက်တွန်းစရာမလိုဟုတ်တယ်မဟုတ်လားတိုက်တွန်းစရာမလိုပဲနဲ့အင်မတန်စိတ်ပါတယ်မနေ့ပြန်လုပ်ရမယ်အလုပ်ကိုမကောင်းမှုဆိုဒီနေ့ကလေးကစိတ်ကစိတ်ဝင်စားနေပြီတလားလောက်ကြိုပြီးစိတ်ဝင်စားတာရှိတယ်တစ်ပတ်လောက်ကြိုပြီးစိတ်ဝင်စားတာရှိတယ်မကောင်းမှုဆိုအရှိန်ဟုတ်အင်မတန်ပြင်းတယ် ကောင်းမှုလုပ်ဖို့ကြတော့ဘယ်ပေါင်းစုံကနေတွန်းအားပေးရတယ်တရားနာဖို့ဆိုရင်တွန်းအားပေးရတယ်တရားကျင့်ဖို့တွန်းအားပေးရတယ်
ဒီလိုပဲထက်တန်းကြတဲ့ ปัญญายัสสุราโกตัดเตปกวะเนเนแท้ๆไม่จะได้ปัญญายัสสุราตัดเตหลุปู่ม้าเลยไม่เข้าล่ะเอาล่ะแล้วอุปมาอินจิเนียร์หรือเสี่ยวเหวินหรือปารากูจี้หรือสกบ้าบ่มาอึดตะเน้บาเลยเอาล่ะ ဗမာတွေမကဘူးကဘာပေါ်မှာတော့မှာပီအက်ဒီဒေါက်တာဘွဲရတဲ့ပုဂ္ဂိုလ်ဆိုနည်းနည်းလေးရှိပါအထက်တန်းကြတဲ့တက္ကသိုလ်တွေကနေပီအက်ဒီဘွဲရတဲ့ပုဂ္ဂိုလ်တွေကနည်းနည်းရှိတာเนาะအဲ့တော့ဟိုးဗမာပညာမတတ်တဲ့လူတွေနည်းနည်းအဆင့်မမီတဲ့ပညာမျိုးပဲရတဲ့လူတွေကပို့ပြီးတော့မများဘူးလားများတဲ့အတွက်အဲ့ဒီလူပဲပေါ့ကွာ အစင်တန်ညက်တဲ့ပညာရဆိုတာတော့လူနည်းစုလက်ထဲမှာပဲရှိနေတယ်လို့သူပြောလိုက်တယ်အနိုင်ယူလိုက်တာပေါ့လေเนาะအဲ့ဒီထဲမှာဟုတ်ပြီဗျာတဲ့ဒါဖြင့်တပည့်တော်အရှင်ဘုရားကြီးဒါတခြားမျိုးကနေလည်းအများကြီးရှိတာပေါ့เนาะဆရာမင်းကနေလည်းအများကြီးရှိတာပေါ့အဲ့ဒါဆိုရင်ဗုဒ္ဓဘာသာရဲ့ဝါဒဆိုတာဘယ်လိုဝါဒမျိုးကိုခေါ်တာလဲ ရှင်ပြပြောတဲ့ယုံကြည်မှုဒီတိုင်းဆိုရင်တော့ယုံကြည်မှုတစ်ခုတည်းနဲ့မရဘူးဆိုတာတို့ရောလက်ခံသွားပြီယုံကြည်မှုတစ်ခုတည်းနဲ့မရဒါတပည့်တော်လက်ခံဒါပေမဲ့တပည့်တော်ဘယ်လိုပဲစီစစ်စီစစ်စောစောပိုင်းတော့စီစစ်ပင်မယ်လို့လက်ခံလို့မရဘူးသူပြောတယ်လက်ခံလို့မရဘူးတဲ့ အခုအရှင်ဘုရားပြောလိုက်တဲ့အချိန်ကျတော့ယုံကြည်မှုပါထည့်ပြီးအသုံးပြုရမယ်ဆိုတာသူသိသွားပြီ။အဲ့ဗုဒ္ဓဘာသာဝါဒဆိုတာတပည့်တော်စီစစ်ခွင့်ရှိသလား။တချို့ကနည်းနည်းလေးပြောရင်ငရဲချင်းပဲအမေကလည်းအဲ့လိုပဲဘုန်းကြီးတွေဝေဖန်မကြိုက်ဘူးလေ။တရားတော်ကိုဝေဖန်လည်းမကြိုက်ဘူးလေ။အဲ့ဒါဝေဖန်ခွင့်ပိုင်ခွင့်မရှိဘူးလားလို့တလုံးမေးနေသွား။ဟုတ်လား။ တရားကိုလည်းမဝေဖန်ရဘူးလားတဲ့။တန်ခါကိုလည်းမဝေဖန်ရဘူးလားတဲ့။ဒါပေမဲ့ဒီတိုင်းပဲမျက်စိမိတ်ပြီးယုံရပါလား။သူကထပ်မေးတယ်။ဝေဖန်လို့မရဘူးလားရှင်ပြ။ဩဒုဗ္ဗာဒဗုဒ္ဓဝါဒဆိုတာဘယ်လိုဝါဒမျိုးလဲလို့ဆိုတော့သူဇလန်လေးတစ်ခုပြောပြတယ်။ဒါလည်းအားလုံးကြားဖို့မိသားစာနာလေးပါ။အာသောကမင်းကြီး ပစ္စည်း၃၂၆ပါးပါတလိပုတ်ပါစိုးစံနေတဲ့ချိန်တုန်းကဗုဒ္ဓဘာသာတဲကိုဘာသာခြားဒိဋ္ဌိတက်ကြုံနေရအစားချောင်းအနေချောင်းကိုဝစ်လာကြတာပေါ့လေဝစ်လာကြပြီးတဲ့အခါကျတော့ဗုဒ္ဓတရားတွေသင်ယူခြင်းကျင့်သုံးခြင်းမရှိဘဲနဲ့သူတို့ကအစကတည်းကသတ္တတရားတွေဝစ်လာတာမဟုတ်ဘူးဗုဒ္ဓဘာသာတွေ ပို့ပြီးတော့များပြီးတော့ယဟန်တန်ဃာတွေကိုစိတ်ကပ်ကိုယ်ွယ်တဲ့ပုဂ္ဂိုလ်တွေအများများလာတဲ့ခါမှာသူတို့မှာစာဝိနည်းခက်ခဲလာတယ်။သူတို့တန်းတဲ့လူတွေလည်းနေပါလာတော့။အဲဒီအချိန်မှာအင်းတို့တော့မဖြစ်တော့ဘူး။ယဟန်ဝိပိဗုဒ္ဓဘာသာတဲ့ဝင်မှဖြစ်တော့မယ်။ယုံကြည်လို့တော့မဟုတ်ဘူး။အစားချောင်းအနေချောင်းအောင်ပေါ့လေ။အဲ့တော့ဝင်ရောက်လာကြတယ်တဲ့။အဲဒီလိုဝင်လာပြီးတဲ့အခါကျတော့ မြတ်စွာဘုရားရဲ့ဓမ္မဝိနည်းအတိုင်းကျင့်သုံးခြင်းမရှိဘဲနဲ့သူတို့ရဲ့အယူဝါဒအတိုင်းကျင့်သုံးပြီးနေတာအဲ့ဒီလိုအယောယောအနောနောဖြစ်တာတွေကိုအချင်းချင်းပြောကြပါဆိုသာသောကမင်းကြီးကအဲ့ဒီမှာစီစစ်တယ်ကလကနောက်ွယ်ကနေပြီးတော့အုပ်စုလိုက်ကိုကယ်လာခဲ့ဒီဒိဋ္ဌိအုပ်စုတွေ
ဗုဒ္ဓမြတ်စွာဘုရားဝါဒဟာဘာဝါဒတော့ဖြေစမ်းပါအောင်ဆိုရဲ့အခါကတော့တချို့ကလည်းသူတို့ယူတဲ့အယူဝါဒနဲ့အမျိုးမျိုးဖြေကြတာပေါ့လေတတတတတိတိဝါဒပါဆိုတော့အဲ့ဒါကဲအဲ့ဒီအုပ်စုကနမှတ်တာ နောက်တော့အုပ်စုလာအောင်ဆိုတော့နောက်တော့အုပ်စုတကယ်ဗုဒ္ဓဘာသာအစစ်ယဟန်အစစ်တွေကြတော့မြတ်စွာဘုရားရဲ့ဝါဒဆိုတာဝိပစ္စဝါဒပါလို့ဒီလိုဖြစ်နေเนาะဘာဝါဒလဲတော့ဝိပစ္စဝါဒဆိုတာတခြားပြောတာမဟုတ်ဘူးလို့သူပြောပြဝိပစ္စဝါဒဆိုတာဘာကိုမှမစီစစ်ပဲနဲ့ ဘာကိုမှမဝေခံပိုက်ခြားမှုပညာဖြင့်စီစစ်မှုမပြုတ်ဘဲနဲ့ဒေတိုက်မျက်ကန်းယုံကြည်တဲ့ဝါဒမျိုးမဟုတ်ဘူးဝိပစ္စဝါဒဆိုတာအရာရာကိုခွဲခြားစိတ်ဖြံဝေခံပြီးတော့မှပညာဖြင့်စီစစ်လက်ခံတဲ့ဝါဒမျိုးဘာနဲ့စီစစ်တဲ့ဝါဒတော့ပညာနဲ့စီစစ်အဲ့တော့ဗုဒ္ဓဝါဒဆိုတာဘယ်လိုဝါဒလဲလို့မင်းဘယ်လိုဖြေမလဲ ဝိပစ္စဝါဒဘယ်လိုဖြေမလဲဗုဒ္ဓဝါဒဆိုတာဘာဝါဒတော့ဝိပစ္စဝါဒအရာရာကိုခွဲခြားစိတ်ဖြံဝေဖန်ပြီးတော့မှလက်ခံတော့ဝါဒဒီတိုင်းဘုမတိဗာမတိယုံကြည်ယုံနဲ့ယက်နေတဲ့ဝါဒမျိုးမဟုတ်ဘူးเนาะအဲ့ဒီလိုစီစစ်ပိုင်းခြားဝေဖန်စီစစ်ခွင့်ရှိတယ်ဗုဒ္ဓဘာသာ ဒီတိုင်းကြီးမပိုင်ချဝေဖန်လို့မရှိအောင်ယဟန်သံဃာတွေကိုသွားပြီးမဝေဖန်နဲ့တရားတော်ကိုသွားပြီးမဝေဖန်နဲ့ဒီလိုမဟုတ်ဘူးအဲ့ဒီမှာပညာဖြင့်စီစစ်ရမယ်တဲ့ဘာနဲ့စီစစ်ရပညာနဲ့စီစစ်ရပါဗျာဒါတတိပေးခြင်းလို့ပြောတာဒါတော့ဟိုကလေးကိုပြောနေတယ်မပါဘူးเนาะအခုတရားနာပြည့်တတ်တွေကိုပြောမှာကဘုန်းကြီးတွေကိုဝေဖန်လို့မရဘူးလားတချို့ကမေး တရားတွေကိုဝေဖန်လို့မရဘူးလားဆိုဝေဖန်လို့ရပါတယ်ဝေဖန်ခွင့်ရှိဝေဖန်ဖို့ဝိပစ္စဝါဒဆိုတာဗုဒ္ဓဝါဒအဖြစ်ထားတာပေါ့เนาะဒါပေမဲ့ဘာနဲ့စီစစ်ဖို့လိုတယ်လဲဆိုတော့ပညာဖြင့်စီစစ်ရတယ်ပညာနဲ့ဝေဖန်ဖို့တော့လိုတယ်ဘာနဲ့ဝေဖန်ရအမြင်ကတော့ဝေဖန်တယ်မျိုးတော့လုံးလို့မရဘူးလေเนาะအာဒီလိုဒီဘုန်းကြီးငါနဲ့မတည့်ဘူး အင်္ဂါတို့ဆရာတော်နဲ့ငါတို့ကိုယ်ွယ်တဲ့ဆရာတော်နဲ့ပုံစံချင်းမတူဘူးတို့ကိုယ်ွယ်တဲ့ဘုန်းကြီးနဲ့ပုံစံချင်းမတူလို့ဝေဖန်တာမျိုးအမြင်ကတ်လို့ဝေဖန်တာမျိုးကိုယ်နဲ့မတည့်လို့ဝေဖန်တာမျိုးတော့ပဲရတယ်အဲ့လိုဝေဖန်ရင်ဝေဖန်တဲ့အတိုင်းပဲပါဖြစ်မယ်အကုသို့ဖြစ်မှာပေါ့နော်ဘုန်းကြီးနဲ့ ဒဂရကမဆိုဖက်ပေါ်စူးကြလဲဖက်ဖဲပေါက်တယ်တဲ့ဆရာမလည်းပြစ်မာရင်ကိုပဲခံရတယ်နော်ကိုမလည်းကိုပဲခံရတယ်ပြစ်မာဖို့ပါတာကိုဘာပါတော့ပြစ်မာလို့ပါတော့ယဟန်တန်ဃာကိုပြစ်မာမှပြစ်ဖြစ်တာမဟုတ်ဘူးလေမိဘဆရာတွေကိုပြစ်မာတာတော့ပြစ်မဖြစ်ဘူးလားဖြစ်တယ်ဆိုတော့ယဟန်တန်ဃာဆိုတော့ကိုဖြစ်တာပေါ့ဝေဖန်ပိုင်ခွင့်ရှိတယ်ဝေဖန်ပိုင်ခွင့် ဘာနဲ့ဝေဖန်ရမလဲပညာဖြင့်ဝေဖန်ရမယ်ဘာနဲ့ဝေဖန်ရမလဲပညာဖြင့်ဝေဖန်ရမယ်ဆိုတာလည်းစဉ်းစားပညာဆိုတော့ဘွဲရမိမှဝေဖန်ရမှာလားဘွဲမရတဲ့မဝေဖန်ရဘူးလားလို့ဒီလိုပြောကြရှိတယ်အဲ့ဒီဘွဲရတဲ့ပညာကိုဆိုလိုသည်မဟုတ်ဘူးဟုတ်လားအတိဉာဏ်ပညာကိုဆိုလိုတယ်ဘာလို့ဆိုလို့လဲ အတွင်းမှာရှိတဲ့ပညာဟုတ်လားတိလသမာဓိပညာအဲ့ဒီပညာဟာအစဉ်အတန်းမြင့်ပြီးတော့မိမိရဲ့စိတ်အတွင်းမှာတည်ဆောက်ထားသောပညာရစိတ်အတွင်းမှာတည်ဆောက်ထားသောအမှန်တရားကိုသိသောပညာရဖြင့်လက်ခံယုံကြည်ရမယ်ဘုန်းကြီးတို့ခုပြောပြဆရာတော်ကြီးတွေ အမတန်နာမည်ကြီးတဲ့ဆရာကြီးတွေဘုန်းကြီးငယ်ငယ်တည်းကစိတ်ကကိုယ်ကိုယ်ကအများကြီးရခဲ့တယ်။တချို့ဆရာတော်ကြီးတွေကြတော့ကိုယ်ကဝေဖန်မိတာပေါ့ငယ်ငယ်ကဟာဒီဆရာတော်ကြီးက
ยะหันน่ะဖြစ်ပြီးတော့ဒါတွေဒါတွေလောက်တယ်ဟိုဘာတွေဟိုလောက်တယ်ဆိုတော့ကိုယ်အသိပြီးတော့ကျဉ်းကျုံမှုမရှိဘူးယုံကြည်မှုအားနေသွားတတ်တယ်ဝေဖန်မှုများလားเนาะဘုလိုဝေဖန်ဒီလိုဝေဖန်ကြီးလားတရားတွေကျင့်သုံးလာတဲ့ခါကျတော့အဲ့ဒီဆရာတို့ကြီးတွေရဲ့အတိတ်နဲ့ကိုသိသွားတယ်ဘုန်းကြီးကိုယ်တိုင်ဩငါဟိုတော့ဝေဖန်တာတထွားတမိုက်ညာလောက်ကလေးနဲ့ဝေဖန်ခဲ့တာကိုအဲ့လိုဝေဖန
lo zai ne do wipana maho ho tandiya ne wipana lo lo pya dwa la po pya dwa la po ni ma eri siya lo yi lo pya pya mi tam ma ya la mo ho be eri aku du li pa dwa ma so lo no ko ye ta twa ta mai nyam le nyam le ne wipana mi da li ya ko chi la bi do a chen diya li le che ne ne a ti nyam li le pye song na de so le ka ja lo a ti nyam pye song ne so da ta cha pyo la mo a te chi lo စင်ကျင်ပြီးနေထိုင်တဲ့အခါကျတော့ငငယ်တုန်းကတည်းကစရင်တော့ပြေဆုံးလာတဲ့သဘောကိုပြောတာနော်လူအထင်ကြီးအောင်ပြောတာပေါ့ဟုတ်လားအဲ့ဒီလိုအသိဉာဏ်လေးနည်းနည်းပါးပါးရှိလာတက်ကလည်းကြီးလာလို့စဉ်းစားတဲ့အခါတွေ့ကြုံရလဲများစဉ်းစားတော့ငါတော်တော်တမိုက်ဉာဏ်လေးနဲ့ဟိုတုန်းကထင်ခဲ့တဲ့အထင်တွေကငါးပါးပေါ့လားလို့ကိုယ့်ကိုသိတယ်ဒါကြောင့်မို့ဝေဖန်ပိုင်ခွင့်ရှိတယ် သို့သောကိုယ့်ရဲ့တထွားတမိုက်ဉာဏ်လေးနဲ့တော့အလမ်းမမီတဲ့ဟာကိုမဝေဖန်စေခြင်းဘူးဝေဖန်မှုမံကံဖို့တော့လိုတာပေါ့တို့ကဝေဖန်မှုမံကံဖို့လိုတဲ့ဝေဖန်ပိုင်ခွင့်ရှိတယ်ခုနကလိုအမြင်ကလို့ဝေဖန်တာကိုယ်နဲ့မတဲလို့ဝေဖန်တာချိုးနေခြင်းလို့ဝေဖန်တာကိုယ်ဆရာတော်သူ့ဆရာတော်နိုင်ခြင်းရှင်လို့ဝေဖန်တာဒါဘုန်းကြီးတွေဝေဖန်တာကိုပြောတာပါနော် ကျန်တဲ့အပိုင်းတွေလည်းဒီလိုဝေဖန်နိုင်ခွင့်ရှိတော်လည်းပဲအဲ့ဒီလိုမကောင်းတဲ့အလိုဆိုးစိတ်တွေနဲ့ဝေဖန်မယ်ဆိုရင်တော့အဖြစ်ဖြစ်တာပေါ့အလိုဆိုးစိတ်မပါဘူးဆိုလို့ဝေဖန်ပိုင်ခွင့်ရှိတာဖြစ်တာဗုဒ္ဓဝါဒတိပါဝါဒတယ်ဝိပစ္စဝါဒနော်ဗုဒ္ဓဝါဒတိပါဝါဒတယ်ဝိပစ္စဝါဒအရာရာကိုခွဲချမ်းဝေဖန်စိတ်ဖြာပြီးတော့မိမိအသိဉာဏ်ကလက်ခံနေလောက်အောင် ဝိပန်ပိုင်ခွင့်ရှိတဲ့ဝါဒမျိုးကိုဝိပစ္စဝါဒလို့ဒီလိုခေါ်တာဟုတ်လားအဲ့ဒါလေးတွေလည်းပဲသူ့ကိုဘုန်းကြီးပြောပြလိုက်တဲ့အခါမှာအတူချုပ်ပြောကြပါဆိုနော်ကျန်တဲ့တရားတွေသူနဲ့ဆွေးနွေးထားတဲ့ဟာလေးတွေနားကျင်တယ်ဆိုရင်လည်းနောက်တဲ့တရားပွဲတိုးလိုက်ပေါ့လေ၄-၅ရက်လောက်၅ရက်လောက်တော့ပြောလို့ကောင်းနော် ဒါကြောင့်မို့နောက်ဆုံးတော့သူလည်းဗုဒ္ဓဘာသာပြန်ဖြစ်သွားတဲ့ဆိုပါပြန်ဖြစ်သွားတယ်ဆိုတဲ့အတွက်အခုတကြိမ်ယုံကြည်တာကတော့ဗျာတဲ့ငငယ်တုန်းကယုံကြည်တာတဲ့ပို့ပါတယ်တူတူပြောတယ်နော်တပည့်တော်ဟိုဘက်ကိုမယိမ့်ရင်ကတော့လည်းဗုဒ္ဓဘာသာကိုယုံကြည်ခဲ့တာပဲတဲ့အဘိဓမ္မာသင်္ကန်းလေးပါလေပါသူတက်ခဲ့တယ်တက်ခဲ့ပေမဲ့သူ့မှာအကျင့်တရားဆိုတာဘာမှမရှိဘူးတွေးခေါ်မျှော်မ
wada, nyosua biaye wibesa wada sura, kudu wido mecheya tibi me, tubiora no, mecheya tido lebe, tilu wipan paicha sise biro, shembiane megone melu pshelo, elu melu pshelo, tindare ati tiangani, tewe yungji muha, kubiro akaumare pia, kuja mate wido, wibesa asip shetwaro da pia. ဟုတ်လားဒီလိုတွေလဲဝိပဿနာအစစ်ဖြစ်တော့ပြီနော်ကဲဒါဖြစ်ရင်ဒီကနေ့ဗုဒ္ဓဘာသာဆိုတာဝိပဿနာဘာသာဆိုတဲ့တရားကိုနာကြားရသဖြင့်နာကြားရသည့်အတိုင်းလိုက်နာခြင်းကြောင့်ကြိုးစားပွားများအားထုတ်နေကြကုန်ပြီလေဒုက္ခခတ်သိအင်းငယ်ရာမှာခြင်းလေးပါတို့လွယ်ကူသောအချက်လေးများသောညာပညာတို့ဖြင့်လင်းလင်းမြတ်မြတ်ကြီးရောက်အောင်ကြိုးစားမကြောက်ပွားများအားထုတ်လွယ်နိုင်ကြသည်ဖြစ်စေ။အာမင်။